နော်ရှင်လောက်တာကိုကျမခံချင်လို့ပါကိုမကြီးရှင်ကျမတို့ခုခမလို့ပြချင်လားရှင်လောက်တာကိုကျမခံချင်လို့ပါနော် ဒီမှာမောင်မမေငါနင်သိအောင်ပြောလိုက်မယ်လောကကြီးမှာလေငါအမေကလွယ်ရင်ဘယ်မိမခိုင်းတာမှငါဆိုတဲ့ကောင်ကလုံးမဲ့ကောင်သားမျိုးမဟုတ်ဘူးနင်သိလား A few minutes later. ကောင်းလားဟမ်